အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့ပြင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိမဝန္တာရဲ့ခொနည်းအသားတည်းမြတ်တဲ့တပတ်စာကဲတော်ပင်ရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးဝန္တာမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါဦးခင်ဗျာလိုက်ရန် share လေးလည်းလုပ်ပေးသွားကြပါဦးနော်အားလုံးတော့ချစ်မိစေချစ်ပြန်ပေါင်းဖေးချမ်းသာခြင်းကိုကြံပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါမယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဟိမဝန္တာရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာတင်တင်းနဲ့ share ပေးထားတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်နော်တင်တင်းအခုဟောကြားပေးမှာကမနက်ဖြန်22ရက်5လ2023ခုနှစ်တနင်္လာနေ့ကနေလာမယ်28ရက်5လ2023ခုနှစ်တနင်္ဂနွေနေ့ထိတပတ်တာကာလမှာခုနှစ်ရက်သားသမီးတွေ့ကြုံမဲ့ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်ဦးစွာအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးခြင်းပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကသစန်းလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်။သစန်းလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာမိမိအနေနဲ့ပျော့ပျော့နေတည်ခဲဆိုသလိုမျိုးဘလို့ပူပန်တော့ကတွေနဲ့ပဲကြုံရကြုံရပျော့ပျော့နေဖို့လိုတယ်ပျော့ပျော့လေးဖြတ်တန်းဖို့လိုတယ်။ကိုယ့်ဘက်ကနေပြီးတော့အဲ့ဒီလိုမျိုးပျော်ရွှင်စွာနဲ့စိတ်နှလုံးကိုထားနိုင်လေကောင်းခြင်းမင်္ဂလာတွေကိုယ်စီရောက်လေပဲ။ငွေကြေးလက်လာဘလုပ်ငန်းကိုင်ငန်းကောင်းခြင်းအောင်မြင်ခြင်းအရာအလုံးကောင်းမွန်တဲ့အရာတွေကိုယ်စီရောက်လာဖို့ဟာကိုယ့်ရဲ့စိတ်နှလုံးမှာပျော့ပျော့နေထိုင်ခြင်းကအဓိကအရေးကြီးတယ်။ကိုယ်တိုင်ကိုယ်ကပူပန်တော့ကတွေပူပန်တော့ကရောက်နေတာမျိုးမဟုတ်ရင်တော့မှပူပန်တော့ကကိုတွေးပြီးပူနေတာမျိုးတွေတချို့တွေရှိတယ်။အဲ့ဒီလိုမျိုးတွေနဲ့ဖြတ်တန်းမယ်ဆိုရင်ကိုယ့်စီကိုကောင်းခြင်းတွေလာမှာမဟုတ်ဘူး။အဓိကကကိုယ့်စီကိုတနင်္ဂနွေသားသမီးတွေနဲ့ကောင်းခြင်းမင်္ဂလာတွေလာဖို့အတွက်ကပျော့ပျော့လေးဖြတ်တန်းဖို့လိုအပ်ပါတယ်။ခင်မေထက်မင်္ဂလာပါဗျာနော်။တနင်္ဂနွေသားသမီးဝန်ထမ်းနေအခြေခံလူတန်းစားတွေလောက်ရစားတနင်္ဂနွေသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာမိတ်ဆွေအပေါင်းအသင်းအစ်စ်တွေတိုးတက်တယ်။ပြီးတော့အဲ့ဒီမိတ်ဆွေအပေါင်းအသင်းအစ်စ်တိုးသလိုမျိုးအရင်ရခင်ကယဉ်နေထားတဲ့မိတ်ဆွေတွေနဲ့စကားများတဲ့ကိစ္စမျိုးတွေလည်းပေါ်ပေါက်ဖို့ရှိပါတယ်။ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်တော့ဒီဘက်တာကာလာထဲမှာလုပ်ငန်းနဲ့ပတ်သက်ပြီးတော့ဝမ်းသာစရာတည်င်းမျိုးတွေလုပ်ငန်းတိုးချဲ့နိုင်တဲ့အခြေအနေမျိုးတွေကြုံရဖို့ရှိပါတယ်။ပြီးတော့တနင်္ဂနွေသားသမီးယင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေနဲ့ဒီတစ်ပတ်တာကာလာထဲမှာယင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးစတင်တင့်တဲ့ကာလာလည်းဖြစ်ပါတယ်။ငွေချင်းနဲ့ပတ်သက်ပြီးစွန်စားလောက်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာထဲမှာယာကိုင်းလုံး85လောက်ထိကောင်းမွန်နေတဲ့ကာလာဖြစ်တဲ့အတွက်ငွေချင်းနဲ့ပတ်သက်ပြီးစွန်စားလောက်ကန်လို့တင့်တဲ့ကာလာလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလာထဲမှာပညာရေးကိစ္စကအင်တာဗျူးကိစ္စကနှစ်မျိုးလုံးကောင်းပါတယ်နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူတွေဆိုတော့ဒီတစ်ပတ်တာကာလာထဲမှာအပိတ်ဆိုအတားအဆီးဖြစ်စရာကိစ္စလေးတွေပေါ်ဖို့ရှိပါတယ်အဲ့ဒီဟာတွေကိုကြော်ဖြတ်ပြီးမှမိမိအနေနဲ့အဆင်ပြေဖို့ရှိပါတယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာအယိုးအစ်စ်နဲ့ပတ်သက်တဲ့ဝေဒနာလေးတွေကြီးဥဆိုင်ပေးဖို့လိုအပ်ပါတယ်ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလာဟာကိုယ့်အနေနဲ့ကိုယ့်ယင်တဲ့အခြေအနေတွေယင်တဲ့ခံစားချက်တွေအဲ့ဒါတွေကိုမိမိရဲ့ချစ်သူကလုံးဝနားမလည်နိုင်တာမျိုးသူ့ဘက်ကနေပြီးတော့လစ်လီကိုရှူထားတာမျိုးအဲ့ဒီလိုအခြေအနေမျိုးတွေနဲ့ယင်ဆိုင်ရတာမျိုးဖြစ်တဲ့အတွက်မိမိအနေနဲ့ယင်ထဲမှာကြိတ်ပြီးတော့ဝမ်းနေပြီးဖြတ်တန်းရမယ့်ကာလဖြစ်ပါတယ်အိမ်တော်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာမထင်မှတ်ထားပဲနဲ့လင်မယာခီးတွေပါတွားဖို့ရှိပါတယ်အဲ့ဒီခီးကကောင်းတဲ့ခီးဖြစ်ဖို့ရှိပါတယ်ထီထိုးမယ်ဆိုတော့တနင်္ဂနွေသားသမီးတွေအနေနဲ့ကိုးနဲ့လေးကိုပေါအောင်ထိုးပေးပါရရအနေနဲ့ကတော့ဒီဘက်တာကာလာထဲမှာဖျားတဆူဆူရဲ့မွေးနံတနင်္ဂနွေတောက်ကိုသွားပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေတေချာတောင်းစုပြုပေးပါပြီးတော့အဲ့ဒီတနင်္ဂနွေတောက်မှာရေတက်ပဲပေးပါအဲ့တော့ပြောချင်တာကအရင်ဆုံးဆူတောင်းရမယ်ပြီးတော့ပြီဆိုမှရေတက်ပဲပေးရမယ်နော်အဲ့ဒီအစဉ်လေးကိုတော့လွဲလို့မရပါဘူးဒါကအခုဟောကြားပေးသွားတာတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်ဗျာအပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကအမ်ဘော်ရာလို့ခေါ်တဲ့နမိတ်ကပြကြီးစိုးပါတယ်။အမ်ဘော်ရာလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိလုံသမျှကိုယ်စိတ်ကူးထားတာတွေရည်ရွယ်ထားတာတွေလက်ရှိလုံဆဲအခြေအနေတွေအရာအားလုံးကိုကောင်းမွန်စွာစီမံခန့်ခွဲနိုင်ပြီးတော့မိမိရဲ့လိုချင်တဲ့ပန်းနိုင်ကိုရရှိတာမျိုး
ဲ့တော့ဒီတပတ်တာကာလာထဲမှာတင်းလာသားသမီးတွေအနေနဲ့တခုပဲရှိတယ်အရင်အတ္တမကြီးနဲ့အတ္တကြီးတဲ့ဘက်ကိုအရင်ပါသွားတယ်ဆိုရင်ကိုကဥပမာထားပါတော့လုပ်ငန်းထဲမှာခေါင်းဆောင်ကိုကအရင်ကိုအတ္တကြီးတယ်စီကံနဲ့ပတ်သက်ရင်ဟိုအတိန်ဆောင်မခံဘူးအဲ့ဒီလိုအခြေအနေမျိုးတွေနဲ့ဆိုရင်ကိုယ့်ရဲ့လက်အောက်ငယ်သားတွေထဲကအလုထွက်သွားတာမျိုးကိုအားကိုရတဲ့လူကလုံးဝကိုအလုထွက်သွားတဲ့အတွက်မိမိအလုထဲမှာအခြေအနေတစ်ခုခက်ခဲသွားတာမျိုးချမ်းဖြစ်သွားတာမျိုးအဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒီဟာလေးတစ်ချက်ပဲ view side view ကိုလိုအပ်ပါတယ်ဒါကဝန်ထမ်းမိုင်းနဲ့ပတ်သက်ပြီးတော့ဥမာပေးရှင်းပြတာတခြားတင်းနာသားသမီးတွေဆိုနေအတူတူပဲနော်ဥမာကိုယ်ဝန်လုပ်ငန်းလုပ်ကြနေတယ်ကိုကနေဥမာထားပါတော့ကားဝယ်ရောင်းလုပ်ကြနေကိုလုပ်နေတဲ့ကားကအယောင်းဝယ်နဲ့ပတ်သက်ရင်မိမိဘက်ကနေပြီးတော့ဈေးစကားညှိနှိုင်းမဲ့အရာမှမရဘူးအညှိရောမခံဘူးကျွန်တော်ပြောတာ200 200လွှဲရင်လုံးဝကိုလုံးဝတိမ်းဆောင်တကြက်တပြားတော့မလျှော့ပေးနိုင်ဘူးအဲ့အဲ့ဒီလိုမျိုးကြီးအတင်းကာရောတင်းခံလိုက်တဲ့အရာမျိုးတွေကြောင့်ကိုယ်အနေနဲ့ရရှိမဲ့အခွင့်အလမ်းတွေလွဲချော်သွားတတ်တယ်။အဲ့ဒါမျိုးကိုပြောတာ။ပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်လက်စားတနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတည်းမှာလုပ်ငန်းခွင်ထဲမှာအဆင်ပြေနေလိမ့်မယ်။ပြီးတော့အထက်လူကြီးတွေရဲ့ကြီးစုမှုတွေကိုလည်းရရှိတတ်တယ်။ပြီးတော့လုပ်ငန်းခွင်ထဲမှာတနင်္လာသားသမီးတွေနဲ့အထူးအနေနဲ့ကယာရုတိုးတဲ့ကိစ္စမျိုးတွေကိုမိမိအနေနဲ့ဖြေဆိုထားတဲ့သူမျိုးဆိုရင်ဒီတစ်ပတ်တာကာလတည်းမှာယာရုလိုကိစ္စတွေဖြစ်ဖို့ရှိတယ်။ပြီးတော့တင်းနာသားသမီးကိုပိုင်လုပ်ငန်းလုပ်ကြနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာရလက်ကောင်းတာမျိုးတွေဝင်ငွေကောင်းတာမျိုးတွေဖြစ်ဖို့ရှိတယ်။ငွေချင်းနဲ့ပတ်သက်ပြီးစွန်စားလုပ်ကြနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာမိမိလုပ်ကြနေတဲ့အရာတွေကိုယ့်ရဲ့ငွေချေးပိုင်းဆိုင်ရာကိစ္စမှာအားအရန်ထည့်လို့ရတယ်။တခုတော့ရှိတယ်။အားထည့်တဲ့အခါမှာရှေ့ပိုင်းမှာပြောခဲ့သလိုပဲကိုကအရန်အဲ့နေရာမှာကျတော့အတ္တကြီးတာမဟုတ်လောဘကြီးသွားတာမျိုးလောဘနောက်ကိုအရင်လိုက်သွားမိတယ်ဆိုရင်တော့တိမ်းဆောင်ဖြစ်ဖို့ရှိတယ်ချွတ်ချော်သွားတတ်တယ်အဲ့တော့တင်းလာသားသမီးတွေအနေနဲ့ဒီဘက်တာကာလာတွေမှာငွေကြေးနဲ့ပတ်သက်ပြီးတော့စွန်သားလောက်ကန်နေတဲ့သူတွေဆိုရင်လောက်ကန်တင်တယ်လောက်ကန်လို့လည်းကောင်းတယ်ဒါပေမဲ့အရင်လောဘမကြီးနဲ့ပြီးတော့တင်းလာသားသမီးကိုယ်ပိုင်လုပ်ငန်းလောက်ကန်နေတဲ့သူမျိုးတွေကတော့ခြေပိုင်းမှာပြောခဲ့သလိုဒီဘက်တာကာလာတွေမှာရလက်ကောင်းတွေရဖို့ရှိပါတယ်ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုခြင်းတဲ့သူမျိုးတွေဆိုတော့ဒီဘက်တာကာလာတွေမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောမိမိအနေနဲ့လက်ချောင်းထားဖို့တင်ပါလေဒီတစ်ပတ်တော့ကနေမှာတင်တဲ့အတိတ်တတမျိုးတွေအလုတ်သွားလျှောက်တာတွေမလုပ်တင်နေတဲ့ကာလပြီးတော့တင်းနာသားသမီးနိုင်ငံရေးချားတော်ဖို့ကြံရထားတဲ့သူမျိုးတွေဆိုရင်တော့ရှေ့ပိုင်းမှာပြောခဲ့သလိုဒီတစ်ပတ်တော့ကာလထဲမှာမိမိရည်ရွယ်ထားတဲ့အရာတွေကိုလိုချင်တဲ့ပန်းနိုင်နေရရှိမဲ့ကာလဖြစ်ပါတယ်ကျမိုင်းနဲ့ပတ်သက်ရင်တော့တင်းနာသားသမီးတွေနဲ့ဒီတစ်ပတ်တော့ကာလဒူးနာတာမျိုးခါနာတာမျိုးအဲ့ဒီလိုဝေနာမျိုးတွေဖြစ်ဖို့ရှိပါတယ်ငယ်ရသူတင်းနာသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာပျော်ရွှင်စရာတွေနဲ့ဖြတ်သန်းဖို့ရှိသလိုမိမိအနေနဲ့ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ရင်တော့အနှဲငယ်ပူပန်ရတဲ့ကာလမချစ်သူတွေတနေရာကိုသွားမယ်သွားဖို့အတွက်ငွေကြေးချိန်ဆနေရတာမျိုးတစ်ခုသွားစားမယ်ငွေကြေးချိန်ဆနေရတာမျိုးအဲ့ဒါမျိုးကိုပြောတာငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ရင်တော့အနှဲငယ်ပူပန်ရတဲ့အိမ်တော်တဲ့တင်းနာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းဖို့ရှိသလိုကိုယ်ရည်ရည်ရွယ်ထားတဲ့အရာရည်မှန်းထားတဲ့အရာတွေဖြစ်ဖို့လည်းရှိပါတယ်ထီထုံးမယ်ဆိုရင်တော့တနင်္လာသားသမီးနေနဲ့၄နဲ့၈ကိုပေါအောင်ထိုးပေးပါရေရရာအနေနဲ့ငှက်အစာကျွေးပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်နော်အမီဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာတွေမှာကြီးစိုးနေတဲ့အာယုန်နမိတ်ကပ်တာကအမ်ပါရာလို့ခေါ်တဲ့နမိတ်ကပ်တာကြီး sorry empress လို့ခေါ်တဲ့နမိတ်ကပ်တာကြီးစိုးနေပါလေအမ်ပါရာလို့ခေါ်တဲ့နမိတ်ကပ်တာကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိအနေနဲ့ကိုယ်ရည်မှန်းထားတဲ့အရာတွေရည်ရထားတဲ့အရာတွေပြည့်သွားတာအထူးအနေနဲ့ငွေကြေးကံကောင်းနေတာဒီတစ်ပတ်တာကာလာတွေမှာငွေကြေးနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေအနေနဲ့ထူးခြားခြားကောင်းမွန်နေတဲ့ကာလကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်အရန်အောင်တည်တာတယ်ဝန်ထမ်းတွေဆိုရင်တော့မထင်မှတ်ထားပဲနဲ့ရဘုတ်ရလန်းအတိမျိုးတွေရတတ်တယ်နော်အထက်လူကြီးကြပေးတဲ့မဘိုးပုံစံမျိုးတွေရတတ်တယ်အဲ့တော့ဒီတစ်ပတ်တာကာလာတွေမှာအဓိကအင်္ဂါသားသမီးတွေနဲ့ငွေကြေးကံအထူးကောင်းတယ်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောက်စားအင်္ဂါသားသမီးတွေနဲ့ဝန်ထမ်းတွေရတော့အစောအပြောသလိုအထက်လူကြီးတွေရနေပြီးတော့မဘိုးပေးတာမျိုးတွေကြီးစုဆောင်မတာတွေအဲ့ဒါမျိုးတွေရရှိတတ်တယ်လို့မိမိအနေနဲ့ဌာနထဲမှာကိုယ်လောက်ကင်တဲ့အရာတွေကသူများတဲ့ပေါက်သွားတာမျိုးဖြစ်တတ်တယ်အဲ့တော့အများရဲ့ချီးကျူးမှုကိုခံရတတ်တယ်ပြီးတော့အင်္ဂါသားသမီးကိုပိုင်လုပ်ငန်းလုပ်ကြနေတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာမထင်မှတ်ထားတော့အောင်အောင်မြင်မှုရတတ်တာမျိုးအရင်ကာလတွေကဘယ်တော့ကြီးပဲကိုယ့်အနေနဲ့အကြပ်ကိုအကြိတ်တန်းနေပါစေ
ဒီတစ်ပတ်တာကာလာထဲမှာအင်္ဂါသမီးတွေနဲ့မထင်ထားတော့ဟိုဥမာထားပါတော့ထမင်းတိုင်းဒီဇိုင်းဖွင့်တယ်ကိုယ်ဆိုင်မှာအယောင်ကိုလူတွေအောင်ကြလာတာမျိုးအယောင်ကိုရောင်းကောင်းနေတာမျိုးဘသူကညှို့လို့ညှို့လိုက်မှမသိဘူးအာဒီဇိုင်းပဲဒီဇိုင်းပဲဆိုပြီးတော့အဲ့လိုမျိုးရောင်းကောင်းတာမျိုးဟောကွယ်အဲ့ဒါမျိုးတွေဖြစ်တတ်တယ်အဲ့တော့အင်္ဂါသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာကိုယ်ပိုင်လုံကိုင်းလောက်ကန်နေတဲ့သူမျိုးတွေဆိုရင်အယံကိုကောင်းမွန်တဲ့အရာမျိုးတွေရရှိဖို့ရှိတယ်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးစုံစားလုပ်ကင်နေတဲ့အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလနဲ့မှာတည်တည်ချာချာအားထက်လုပ်ကင်ဖို့လိုအပ်တယ်။ယာကင်တော့90လောက်ထိကိုကောင်းမွန်တဲ့ကာလဖြစ်လို့ပြီးတော့နိုင်ငံရသွားဖို့ကြံရနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလနဲ့မှာနိုင်ငံရခီးကိစ္စတွေအများဆုံးစတင်တင်တဲ့ကိုညီမဲ့သူပေါ်တတ်တယ်။ကိုညီမဲ့သူကအဓိကကအမျိုးသမီးမိတ်ဆွေတဦးဖြစ်တတ်တယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကာလနဲ့မှာကျန်းမာရေးကိစ္စကြောင့်ပြက်ပြားသွားတတ်တယ်။မိမိအနေနဲ့ကျန်းမာရေးကိစ္စကြောင့်ပညာတင်တဲ့အသေးတော့တက်မယ်အဲ့တင်တော့မတက်ဖြစ်လိုက်တာမျိုးတော့အပ်မယ်ဆိုရင်မအပ်ဖြစ်တာမျိုးဥမာအလုပ်အတွက်အလုပ်တော့ရှောက်မယ်အင်တာဗျူးဖြေရမယ့်နေရာမှာကျန်းမာရေးထားဖောက်တာမျိုးအဲ့ဒါမျိုးတွေဖြစ်တတ်တယ်အဓိကကပြီးတော့အင်္ဂါသမီးတွေနေနဲ့ဘလို့ကျန်းမာရေးတွေကူးဆိုက်ရမလဲဆိုတော့1 byte နဲ့ပတ်သက်တဲ့ဝေနာကူးဆိုက်ပေးရမယ်1 byte နဲ့ပတ်သက်တာမျိုးတွေပြီးတော့အဓိကဝင်းပြဝင်းလျှော်တွေအဲ့ဒါမျိုးတွေကူးဆိုက်ပေးဖို့လိုအပ်ပါတယ်ငယ်ရွယ်သူအင်္ဂါသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလတွေမှာအဆက်အသွယ်ပြတ်တောက်နေတဲ့သူမျိုးတွေဆိုရင်အဆက်အသွယ်တွေရတတ်တယ်ပြီးတော့ပုံမှန်အခြေအခီးတောင်ဖြတ်သန်းနေတဲ့သူမျိုးတွေအနေနဲ့ကတော့ဒီလိုပဲတာကာလနဲ့မှာမထင်မှတ်ထားပဲနဲ့တယောက်နဲ့တယောက်စကားများတာမျိုးတွေဖြစ်ဖို့ရှိပါတယ်။အိမ်တော်တဲ့အင်္ဂါသားမီးတွေအနေနဲ့ကတော့ဒီလိုပဲတာကာလဟာခီးကိစ္စမျိုးလေးတွေခီးဆိုတာလည်းအရန်အဝေးခီးမျိုးမဟုတ်ပဲနီးနနာခီးတို့လေးတွေတွားဖို့ရှိပါတယ်။ထီထိုးမယ်ဆိုတော့အင်္ဂါသားမီးတွေနဲ့၃နဲ့ခွန်ကိုပေါအောင်ထိုးပေးပါ။ရရအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတူဦးကိုဒန်ဂျီစေးလှူဒန်းပြီးတော့ကိုယ့်ရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်နော်အထက်မှန်ပြီးဟောကြားပေးမှာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတည်းမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကဒီဘဲလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်ဒီဘဲလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်ဘုရောဟူသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့တန်ရောစဉ်ချက်ချင်းမြတ်တာတရားရဲ့ပူလောင်ခြင်းကိုခံစားရတတ်တယ်။ပြီးတဲ့အခါကျတော့နောက်တစ်ခုကဘုရောဟူသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာဝင်ငွေအတစ်ရရှိတတ်တယ်။အဲ့ဒီဝင်ငွေအတစ်ကြောင့်လည်းပျော်ရွှင်ရတတ်တယ်။အဲ့တော့အဓိကကဘုရောဟူသားသမီးတွေကဝင်ငွေအတစ်ရဖို့ရှိတယ်။ဝင်ငွေအတစ်ကြောင့်ပျော်ရွှင်ရမယ်။နောက်တစ်ခုကတန်ရောစဉ်ချက်ချင်းမြတ်တာကြောင့်ပူလောင်ရတတ်တယ်။အဲ့ဒီသုံးချက်တန်ရုံချင်းချင်းမြစ်တာကြောင့်ပူလောင်ရတတ်တယ်ဆိုတဲ့ကိစ္စလေးကိုတော့နည်းနည်းပြောပြပေးခြင်းနဲ့အဓိကကဘုရောဟူးသားသမီးတွေနဲ့အမှကိုချစ်ခင်တဲ့သူမျိုးကိုကကိစ္စတစ်ခုခုကိုမပြုတ်လို့ပေးနိုင်ဘူးဒါပေမဲ့အဲ့ကိုချစ်ခင်တဲ့သူကလည်းအဲ့ဒီကိစ္စကိုအလိုရှိနေတယ်အဲ့ဒီလိုမျိုးကိုကလည်းမလုပ်ပေးနိုင်ဘူးသူကလည်းအယူလိုရှိတယ်အဲ့ဒီအခါမှာကိုရင်ထဲမှာပူလောင်တာမျိုးလုပ်ပေးခြင်းနဲ့လုပ်ပေးခွင့်မရဘူးဖန်တီးပေးခြင်းနဲ့ဖန်တီးလို့မနိုင်တာမျိုးအဲ့ဒီလိုအခြေအနေမျိုးလေးတွေကိုပြောပြခြင်းနဲ့တန်ရောတဲ့ချက်ချင်းမြတာကြောင့်ပူလောင်ရတတ်တယ်ဆိုတာအဲ့ဒါကိုပြောတာပါပြီးတော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ဥစားဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းတဲမှာစင်းစရာပိုင်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်တော့မှားယွင်းတာမျိုးတွေဖြစ်တတ်တယ်ဂယူးဆိုင်ပေးဖို့လိုအပ်တယ်ကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအလုပ်သမားကြောင့်ပြဿနာဖြစ်ရှင်ရဖို့ရှိတယ်အဲ့ဒီအလုပ်သမားနာမည်မှာဗုဒ္ဓဟူးတောက်ကြပါတဲ့သူမျိုးတွေဖြစ်တတ်တယ်ပြီးတော့ဗုဒ္ဓဟူးသားသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုခြင်းနဲ့သူမျိုးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောကောင်းမွန်တဲ့ကာလဖြစ်တဲ့စတင်တင်တယ်။နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာနိုင်ငံခြားခီးကိစ္စတွေကိုလုံးဝကိုမစတင်တင်သေးတဲ့ကာလတွေဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာငွေကြေးပိုင်းဆိုင်ရာလုပ်ကန်ခြင်းက50 50ပဲဖြစ်နေတဲ့အတွက်မိမိအနေနဲ့ညံလေးနဲ့ချင့်ချင်ပြီးတော့လုပ်ကန်ဆောင်ရွက်ဖို့လိုအပ်ပါတယ်။ကျမိုင်းနဲ့ပတ်သက်ရင်တော့ဗုဒ္ဓဟူးသားသမီးတွေအနေနဲ့အဆုတ်နဲ့ပတ်သက်တဲ့ဝေဒနာလေးတွေကူးဆိုက်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူဗုဒ္ဓဟူးသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာကိုချစ်သူနဲ့ကိုနဲ့ကြားမှာအဆုံးထွက်တဲ့ကိစ္စမျိုးတွေကြောင့်ပြဿနာဖြစ်တတ်တယ်။အဆုံးထွက်တဲ့ကိစ္စမျိုးတွေဆိုတာကအရင်လည်းပြောတော့ပြောထားဘူးတဲ့။မိမိအနေနဲ့မာချစ်တာဆိုရင်လည်းအယံကိုချစ်နေတာမျိုး။ပျော်တာဆိုရင်လည်းအယံကိုပျော်နေတာမျိုး။ဟမ်စိတ်ထဲမှာမေ့ထားတယ်ဆိုရင်လည်းအဆက်အသွယ်ကိုမလုပ်ဖြစ်ဘူး။ဖုန်းလည်းမခေါ်ဖြစ်ဘူး။တန်တရားကိုတွေ့လည်းမတွေ့ဖြစ်ဘူး။အဲ့လိုမျိုးအကြောင်းအရာတစ်ခုဘက်မှာအရင်အဆုံးရောက်ပြီးအဆုံးထွက်နေတာမျိုးအဲ့လိုအကြောင်းအရာတွေကြောင့်ဗုဒ္ဓဟူးသားမိငယ်ရသူတွေအနေနဲ့တယောက်နဲ့တယောက်စကားများတာမျိုးပြဿနာဖြစ်တာမျိုးတွေဖြစ်ဖို့ရှိပါတယ်အ
အိမ်အောင်တဲ့ဗုဒ္ဓဥသသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကြေးကိုအကြောင်းပြုပြီးအိမ်အောင်ရေးအနှဲငယ်စကားများရတာမျိုးဖြစ်ဖို့ရှိပါတယ်။ထီထိုးမယ်ဆိုရင်တော့ဗုဒ္ဓဥသသမီးတွေနဲ့ငားနဲ့တုံညာကိုပေါအောင်ထိုးပေးပါ။ရဲတရအနေနဲ့မနဲ့စောစောနေထွက်ပြီးဆိုတာနဲ့ကိုယ့်ရဲ့အိမ်ဖျားစင်မှာမိမိအိမ်မှာရှိတဲ့စုံတမျိုးမျိုးကိုလှူဒန်းပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကဘုရုသာသမီးတွေအတွက်ဖြစ်ပါတယ်နော်။ဒီဟောကြားပေးမှာကဇာတာပိသာသမီးတွေအတွက်ဖြစ်ပါတယ်။ဇာတာပိသာသမီးတွေနဲ့ဒီတစ်ပတ်တာကာလတည်းမှာကြီးစိုးနေတဲ့အာယုန်နမိတ်ကပ္ပကဝီယောဖော်ဂျွန်းလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်။ဝီယောဖော်ဂျွန်းတို့နမိတ်ကပ္ပကြီးစိုးနေတာဖြစ်တဲ့အတွက်ဇာတာပိသာသမီးတွေနဲ့ဒီတစ်ပတ်တာကာလတည်းမှာငွေကြေးနဲ့ပတ်သက်ပြီးအထွက်များနေတတ်တဲ့ငွေကြေးကမလိုအပ်တဲ့နေရာတွေမှာထွက်ဖို့အကြောင်းပေါ်လာတတ်တယ်။အဲ့တော့ထူးခြားအနေနဲ့ဇာတာပိသာသမီးတွေကအဲ့ဒီကိစ္စပဲနော်။ငွေအထွက်များဖို့ရှိတယ်မလိုလားအတဲ့နေရာမှာငွေကြီးတွေထွက်ဖို့ရှိတယ်အဲ့ဒါလေးကိုမိမိအနေနဲ့သတိပြုပြီးတော့ဖြတ်သန်းဖို့လိုအပ်တယ်ပြီးတော့ဇာတာပိသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းဇာတာပိသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဌာနထဲမှာအဓိကကငွေကြီးနဲ့ပတ်သက်တဲ့အရှုပ်ရှင်းပေါ်တတ်တယ်ပြီးတော့ငွေကြီးချီငှားတဲ့ကိစ္စမျိုးတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာဘာမှမလုပ်သင့်ဘူးကိုကပဲချီချီကိုစီကပဲလာချီချီဘာမှမလုပ်သင့်ဘူးပြီးတော့ဇာတာပိသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုရင်းနှီးတဲ့မိတ်ဆွေအပေါင်းအသင်းကိုအကြောင်းပြုပြီးတော့ပြဿနာပေါ်ပေါက်တတ်တယ်။အဲ့ဒီပြဿနာကအဓိကကဝန်ထမ်းတွေဆိုရင်လည်းလုပ်ငန်းထဲလုပ်ငန်းထဲမှာစဉ်းစားပိုင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေ။အဲ့ဒီလိုကိစ္စမျိုးတွေကိုဖြေရှင်းရတတ်တယ်။ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်လည်းအဓိကငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ဖြေရှင်းရတာမျိုးတွေပြဿနာဖြစ်တာမျိုးတွေဖြစ်တတ်တယ်။ပြီးတော့ကြာသာပြီးသားမီးငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကန်နေတာမျိုးတွေအဲ့ဒီလိုမိတ်ဆွေတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးစွန်စားလုပ်ကင်ခြင်းကယာကင်တော့80လောက်ထိပဲကောင်းမွန်တဲ့ကာလဖြစ်တဲ့အတွက်ကိုယ်အနေနဲ့လှုပ်တော့လှုပ်အရင်အာမထဲနဲ့ပြီးတော့ကြာသာပိသသမီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောအရင်ကိုကောင်းမွန်နေတဲ့ကာလဖြစ်ပါတယ်နိုင်ငံခြားတောင်းမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့လုံးဝကိုမလုပ်နိုင်အောင်ဒီတစ်ပတ်တာဒီတစ်ပတ်တာကာလထဲမှာလှုပ်ဆောင်လိုက်ရင်မိမိအနေနဲ့အဆင်မပြေတာမျိုးမအောင်မြင်တာမျိုးတွေဖြစ်တတ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးကြာသာပိသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအေးမိတာမျိုးပြီးတော့ကိုလက်နာကျင်ကြိုက်ခဲတာမျိုးအဲ့ဒီဝေဒနာလေးတွေတော့ဂရုစိုက်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူကြာသာပိသသမီးတွေအနေနဲ့အချစ်ရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာအချစ်ရေးမှာအဆင်ပြေမှုတွေနဲ့တွေ့ကြုံအောင်ဖို့ရှိတယ်။တခုရှိတာကကိုယ့်ရဲ့ချစ်သူကျမ်းမာရေးချူချတတ်တယ်ကျမရေးအနှဲငယ်ဂီယူဆိုင်ပေးဖို့လိုအပ်ပါတယ်။ကျန်တဲ့ကိစ္စတွေကတော့အားလုံးစိတ်ချမ်းသာပြီးတော့ဖြတ်သန်းဖို့ရှိပါတယ်။အိမ်အောင်တဲ့ကြာသာပိသသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမထင်မှတ်ပဲနဲ့ကိုယ်အိမ်အောင်ဘက်ငွေဝင်လမ်းကြောင်းကြီးမားမားဝင်ဖို့ရှိပါတယ်။အဲ့ဒီအတွက်ပျော်ရှင်ရဖို့ရှိပါတယ်။ထီထိုးမယ်ဆိုရင်တော့ကြာသာပိသသမီးတွေနဲ့တုံညာနဲ့တုံးကိုပေါအောင်ထိုးပေးပါ။ရေရအနေနဲ့ကတော့ကိုယ့်ရဲ့အိမ်အနီးနားမှာရှိတဲ့ဖျားတဆူဆူကိုတွားပြီးတော့ကိုယ့်ရဲ့မွေးနံကြာသာပိထောက်မှာတန်ရှင်းရေးပြုလုပ်ပေးပါ။ဒါဆိုရင်ကိုစီကိုကောင်းသောကံတရားတွေသာရှိစေမှာဖြစ်ပါတယ်ဗျာနော်။မှန်ပြီဟောကြားပေးမှာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်။တောက်ကြသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကအမ်ပရက်စ်လို့ခေါ်တဲ့နမိတ်ကပ္ပပဲကြီးစိုးနေပါတယ်။အမ်ပရက်လို့ခေါ်တဲ့နမိတ်ကပ္ပပဲကြီးစိုးနေတာဖြစ်တဲ့တောက်ကြသားသမီးတွေနဲ့ကောင်းမွန်တဲ့ကာလဒီကာလထဲမှာတောက်ကြသားသမီးတွေအနေနဲ့ငွေကြီးဝင်ဖို့ရှိတယ်။ပြီးတော့နောက်တစ်ခုကမိမိအနေနဲ့အလုတ်ဟောင်းကနေပြီးတော့ပြန်ဆက်သွယ်တာကြောင့်အဲ့ဒီအလုတ်ဟောင်းနဲ့ပတ်သက်ပြီးထူးခြားခြားကောင်းမွန်တဲ့ရတဲ့ပိုင်ခွင့်တွေအကျိုးရလဒ်တွေရဖို့ရှိတယ်။အဓိကကအဟောင်းကိစ္စတွေကနေပြီးတော့မိမိအနေနဲ့ကောင်းမွန်တဲ့ကိစ္စတွေဖြစ်ဖို့ရှိတယ်။ဒါကတောက်ကြသားမိတွေနဲ့ဒီတစ်ပတ်တာကာလတွေမှာထူးခြားတဲ့ကိစ္စ။အဟောင်းကိစ္စတွေဆိုတာအစောကပြောသလိုအလုတ်ဟောင်း၊နေရာဟောင်းကိုလုတ်ကင်ခဲပူတဲ့နေရာတွေ။မှတချို့တွေဆိုရင်အိမ်တွေအရင်နေရာကိုပြန်နေဖြစ်တာမျိုး။အခုလက်ရှိကတခြားနေရာအရင်နေရာတွေကိုပြန်နေဖြစ်တယ်အဲ့ဒီလိုနေရာနေခြင်းဟာကိုယ့်အတွက်အကောင်းနေဖြစ်ဖို့ရှိတယ်အဟောင်းကိစ္စတွေကြောင့်လည်းအကောင်းနေဖြစ်တာမျိုးဒါကတောက်ကြသားသမီးတွေနဲ့ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလည်းလို့ဆိုတာတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာဝန်ထမ်းတွေဆိုရင်တော့အထက်လူကြီးတွေဖိအားပေးခြင်းကိုခံရတတ်တယ်ပြီးတော့ကိုတိုင်ကလည်းဘသူ့အမှဂီးမဆိုင်ပဲကိုလှုပ်ချင်တာလှုပ်တာမျိုးတွေကြောင့်လုပ်ငန်းခွင်ထဲမှာအနှဲငယ်ပြဿနာလေးတွေဖြစ်ဖို့ရှိတယ်ပြီးတော့တောက်ကြသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းတွေကနေပြီးတော့ဝင်ငွေအသစ်အလုပ်အသစ်မျိုးတွေလုပ်ဖြစ်ဖို့ရှိတယ်ဝင်ငွေအသစ်တွေဝင်လာတတ်တယ်အ
လုပ်ငန်းအသစ်တွေတိုးချဲ့မိတတ်တယ်။ပြီးတော့ရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလတည်းမှာရင်းနှီးမြှုပ်နှံမှုအသစ်အကြံစီအစ်စ်တွေကိုအများဆုံးဖော်ဆောင်တင်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကန်နေတဲ့သူမျိုးတွေဆိုရင်လည်း80 90လောက်ထိရာခိုင်နှုန်းအားကောင်းနေတဲ့ကာလဖြစ်တဲ့အတွက်ဒီတစ်ပတ်တာကာလတည်းမှာငွေကြေးနဲ့ပတ်သက်ပြီးလုတ်ကန်တင်ပါတယ်။နိုင်ငံခြားသွားဖို့ကြံရနေတဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအမျိုးသမီးတဦးကိုကူညီအကူအညီတောင်းတာမျိုးပြီးတော့သူ့ရဲ့ကူညီမှုနဲ့ကိုယ့်ရဲ့ကိစ္စတော်တော်များများကိုလောက်ကင်ဆောင်ရတာမျိုးအဲ့လိုမျိုးတွေလောက်ကင်ဖို့လိုအပ်ပါတယ်ကိုတယောက်လည်းလောက်တာမျိုးဆိုရင်တော့အဆင်မပြေနိုင်ဘူးပြီးတော့ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကောင်းမွန်တဲ့အင်တာဗျူးကိစ္စတွေကတော့အထင်ကော်လေးတွေဖြစ်ဖို့ရှိပါတယ်ကျမရင်းနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာခါအောက်ပိုင်းလေးလံတာမျိုးတွေဖြစ်တတ်တယ်မိမိအနေနဲ့ခြေတော်ပိုင်းဆိုင်ရာတွေမှာအကျော်ချင်းလေးတောင်းနေတာမျိုးလေးတန်တာမျိုးအဲ့ဒီဝေဒနာလေးတွေကူးဆိုင်ပေးဖို့လိုအပ်ပါတယ်။ငယ်ရွယ်သူတောက်ကြအသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာထဲမှာချစ်သူမရှိသေးတဲ့သူမျိုးတွေချစ်သူအစ်စ်တွေ့တတ်တယ်။ချစ်သူရှိပြီးသားသူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာနောက်ထပ်တဦးတယောက်ပေါ်လာတာမျိုးကြောင့်ဒါမှမဟုတ်အရင်ကကိုယ်နဲ့လက်တွဲခဲ့ဘူးရဲ့ပြတ်သွားပြီ။အခုမှသူကပြန်ချိကတ်တယ်။အဲ့ဒီလူမျိုးအခြေအနေကြောင့်နှစ်ယောက်ကြားမှာပြာများတာမျိုးပြဿနာဖြစ်တာမျိုးတွေဖြစ်ဖို့ရှိပါတယ်။ပြောရအိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာအိမ်အောင်ရေးကပြဿနာကြီးကြီးမားမားမရှိဘူးဒါပေမဲ့သားသမီးရှိတဲ့သူမျိုးတွေဆိုတော့အဲ့သားသမီးကြောင့်အနှဲငယ်စိတ်ညစ်ရတတ်ပါတယ်ထီထိုးမယ်ဆိုရင်တော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာ3နဲ့6ကိုပါအောင်ထိုးပေးပါရေရရအနေနဲ့ကတော့ကိုယ့်ရဲ့အိမ်ရှိမျက်နှာစာတွေကိုတန်ရှင်းရေးပြုလုပ်ပေးပါအဲ့ဒီလိုပြုလုပ်ပြီးပြုလုပ်ရင်းနဲ့ကိုယ့်အနေနဲ့ဒီတစ်ပတ်တာကာလမှာကံကောင်းမှုတွေရရှိဖို့ဆိုပြီးတော့တောင်းစုပြုပေးပါအဲ့ဒါဆိုရင်ဒီတစ်ပတ်တာကာလထဲမှာတောက်ကြသားသမီးတွေအနေနဲ့ညံ့တဲ့ကံတရားတွေအားလုံးလွင့်ပြောက်ပြီးတော့ကောင်းမွန်တဲ့ကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်နော်အကြပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားက magician လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ် magician လို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့လုပ်ပိုင်ခွင့်ရပိုင်ခွင့်အဲ့ဒီလိုမျိုးအစ်စ်တွေရရှိတတ်တယ်လုပ်ပိုင်ခွင့်ဆိုတဲ့အစ်စ်ရပိုင်ခွင့်ဆိုတဲ့အစ်စ်မိမိရဲ့ကိုယ်ပိုင်လုပ်ငန်းလုပ်တယ်လုံးဝမလုပ်ဘူးတဲ့လုပ်ငန်းအစ်စ်အဲ့ဒီလုပ်ငန်းအစ်စ်ကလည်းကိုယ့်အတွက်ကောင်းမွန်တဲ့လုပ်ငန်းမျိုးဖြစ်နေတတ်တယ်ပြီးတော့နောက်တစ်ခုရှိတာကစနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာပျော်ရွှင်စရာတွေလုပ်ပိုင်ခွင့်အစ်စ်တွေရပိုင်ခွင့်အစ်စ်တွေနဲ့ဖြတ်သန်းဖို့ရှိတယ်လို့မိမိကိုယ်တိုင်ရဲ့စိတ်နှလုံးကမေတ္တာတရားနဲ့ဖြတ်သန်းဖို့လိုရတယ်မေတ္တာတရားကိုထားနိုင်လေစနေသားသမီးတွေအနေနဲ့ကံကောင်းခြင်းကိုရရှိလေပဲအဲ့ဒီတစ်ပတ်တာကာလထဲမှာစနေသားသမီးတွေအတွက်တော့ချက်လို့ပြောလို့ရတယ်ကီးအဲ့ဒါကမေတ္တာတရားပဲမေတ္တာတရားအဲ့တော့အထွေထူးအနေနဲ့ကိုကတီးတန့်ကြီးမေတ္တာထားတာမျိုးမရှိဘူးဆိုရင်လည်းမနဲ့စောစောမေတ္တာလေးပို့တာပဲမနဲ့စောစောနေဟိုကိုအဲ့ရကနိုးပြီးဆိုတဲ့ကိုပို့တတ်တယ်လို့ပို့အဲ့လိုမျိုးလေးလုပ်ပဲကံကောင်းမှုတွေကျင်းတည်ရရှိတာကိုတွေ့ကြုံရမှာဖြစ်ပါတယ်ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူထမ်းစားတွေလောလောဆယ်စနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာဝန်ထမ်းတွေဆိုရင်လုပ်ငန်းကွင်ထဲမှာမိမိကိုယာတူးတိုးပေးတာမျိုးလုပ်ငန်းအစ်စ်ကိုကင်တွယ်ခွင့်ရတာမျိုးတွေနဲ့ကြုံရဖို့ရှိပါတယ်ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုရင်လည်းဒီတစ်ပတ်တာကာလမှာဆက်တူကိစ္စတွေဖြစ်ပေါ်ဖို့ရှိတယ်အဲ့ဒီဆက်တူကိစ္စကကိုယ့်အတွက်ကောင်းမွန်တဲ့ကိစ္စမျိုးတွေဖြစ်ဖို့ရှိပါတယ်လောလောဆယ်အခြေခံလူထမ်းစားတွေအနေနဲ့ဒီတစ်ပတ်တာကာလမှာမထင်မှတ်ထားပဲနဲ့ဝင်ငွေအစ်စ်တွေငွေဝင်ကိန်းတွေရှိပါတယ်ပြီးတော့စနေသားသမီးနိုင်ငံရခြားတော့ဖို့ကြံရနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာစတင်ခြင်းကအနှဲငယ်နှောင့်လေးကြံကြဖို့ရှိပါတယ်ဖြစ်နိုင်မယ်ဆိုတော့မစနိုင်ဘူးဒီတစ်ပတ်တာကာလပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမယ်ဆိုတော့ဒီတစ်ပတ်တာကာလထဲမှာပညာရေးရောအင်တာဗျူးကိစ္စကောအရန်ကိုကောင်းနေတဲ့ကာလဖြစ်တဲ့အတွက်အများဆုံးစတင်တင်ပါတယ်ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုတ်ကန်နေတဲ့စနေသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာစွန်စားလုတ်ကန်ခြင်းကကိုတယောက်တည်းမဟုတ်ဘဲနဲ့ဆက်တူလုပ်တာဆိုရင်အရန်ကောင်းတယ်တွဲဖက်ပြီးလောက်တာမျိုးတွေဆိုရင်အရန်ကောင်းတယ်အဲ့တော့တွဲဖက်ပြီးလောက်ကန်နေတဲ့သူမျိုးတွေဆိုရင်တော့အရန်ကောင်းတယ်ဆိုတာကဘယ်လောက်ထိလဲဆိုရင် 80 90 ရာခိုင်နှုန်းလောက်ထိကောင်းတယ်ကိုတယောက်တည်းလောက်ကန်နေတာမျိုးဆိုရင်တော့ရာခိုင်နှုန်း 80 85 လောက်ထိကောင်းပါတယ်ပြီးတော့ကျမ်းမာရေးနဲ့ပတ်သက်ရင်တော့စနေသားသမီးတွေနဲ့တွေးပေါင်ကြတဲ့ဝေဒနာလေးတွေကူးဆိုင်ပေးဖို့လိုအပ်ပါတယ်ငယ်ရွယ်သူစနေသားသမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာမိမိအနေနဲ့ချစ်သူဘဝကနေပြီးတော့အိမ်အောင်တဲ့ဘဝကိုတက်လှမ်းသွားတာမျိုးပြီးတော့ကိုအနေနဲ့အရန်ကိုပင်ပန်းနေတယ်ဒီချစ်သူနဲ့ကိုနဲ့လက်တွဲလာတာဘယ်လောက်ကြီးပဲကြာသည်ဖြစ်စေမကြာသေးဘူးပဲဖြစ်ဖြစ်အရန်ပင်ပန်းနေတယ်
အဲ့လိုခံစားနေရတဲ့သူမျိုးတွေဆိုရင်ဒီဘက်တကာလာတွေမှာလွတ်မြောက်ခြင်းနဲ့တွေ့ကြုံရမယ်။ပျော်ရွှင်စရာတွေနဲ့တွေ့ကြုံရမယ်။လွတ်လပ်ပေါ်ပါသွားလိမ့်မယ်။အိမ်နောင်တဲ့စနေသားသမီးတွေအနေနဲ့ကတော့ဒီဘက်တကာလာမှာရည်ရွယ်တဲ့အရာတွေရည်မှန်းထားတဲ့အရာတွေအဲ့ဒီပန်းနိုင်တွေကိုလင်းနဲ့မရအတူတကွဖြတ်တန်းဖို့ရှိတဲ့ကာလဖြစ်ပါတယ်။ထီထိုးမယ်ဆိုတော့စနေသားသမီးတွေနဲ့တင့်နဲ့ကိုကိုပေါအောင်ထိုးပေးပါ။ရေရရာအနေနဲ့ခွေးအစာကျွေးပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရိုက်တာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကစနေသားသမီးတွေရဲ့အတွက်ဖြစ်ပါတယ်သကနသကုညနာဓာရုယာတမုကနိသရမနေအောဂိတပစေနပစေယောမောရဟနသရမညာဓာရုယာတမုကနိသရမနေအောဂိတပစေနပစေယောခန္ဓာယခန္ဓာဝိညာဏဓာရုယာတမုကနိသရမနေအောဂိတပစေနပစေယောဒေဝယနဒေဝဝိညာဏဓာရုယာတမုကနိသရမနေအောဂိတပစေနပစေယောကာယယနကာဝိညာဏဓာရုယာတမုကနိသရမနေအောဂိတပစေနပစေယောမုကနသကုညနာဓာရုယာတမုကနိသရမနေအောဂိတပစေနပစေယောသရဟနသရဝိညာဏဓာရုယာတမုကနိသရမနေအောဂိတပစေနပစေယောအနာယနာကနာဝဉာဏဓာတုယာတံမုကနိသရမနာအာဂိတပစေနပစေယောသာသနာသုဝဉာဏဓာတုယာတံမုကနိသရမနာအာဂိတပစေနပစေယောကုတပယနာကဝဉာဏဓာတုယာတံမုကနိသရမနာအာဂိတပစေနပစေယောဘုဘာနေသရနာကနာယတနာသာသနာကုတပနာမနောဓာတုယာတံမုကနိသရမနာအာဂိတပစေနပစေယောယာလူပန်နိတယမနောဓာတုသာမနောညာဓာတုသာဝဒံနိမနောဓာတုယာသာမနောညာဓာတုယာသာဓမ္မကနိသရမနာအာဟုဒပစီယေနာပစ္စယောပစ္စယနိတိရောနိတိကောလောဘောများသောတတဝါချမ်းသာကိုယ်စီမြဲပါသည်ဥပယံမိခင်စဉ်ဝေးငြိမ်းကြပါစေကြောက်တမကြောက်တဲ့နေရာများသောတတဝါချမ်းသာကိုယ်စီမြဲပါသည်ဥပယံမိခင်စဉ်ဝေးငြိမ်းကြပါစေမြင်ရမမြင်ရနေရာများသောတတဝါချမ်းသာကိုယ်စီမြဲပါသည်ဥပယံမိခင်စဉ်ဝေးငြိမ်းကြပါစေဝိနည်းနည်းနည်းနဲ့များသောတရားချမ်းသာကိုယ်စီရရသည်ဥပယံမိခင်စဉ်ဝေးငြိမ်းကြပါစေဘောဟသဆုံးမဆုံးများသောတရားချမ်းသာကိုယ်စီမြဲပါသည်ဥပယံမိခင်စဉ်ဝေးငြိမ်းကြပါစေခြင်းငယ်အလတ်သုံးရခန္ဓာတရားချမ်းသာကိုယ်စီမြဲပါသည်ဥပယံမိခင်စဉ်ဝေးငြိမ်းကြပါစေရှိတူအလတ်သုံးရခန္ဓာတရားချမ်းသာကိုယ်စီမြဲပါသည်ဥပယံမိခင်စဉ်ဝေးငြိမ်းကြပါစေသူကြောင့်အလသုံးရခန္ဓာတရားချမ်းသာကိုယ်စိတ်မြဲပါသည်ဥပယံမိခင်စဉ်ဝေးငြိမ်းကြပါစေဥပယံခြင်းလည်းပဲချင်းကင်းရှင်းကြပါစေစိဉ္ဇလူချင်းအချင်းချင်းကင်းရှင်းကြပါစေအထင်သေးချင်းအချင်းချင်းကင်းရှင်းကြပါစေအဲ့တော့ဒီယနေ့ခုပြုသမာဒါနာကုသိုလ်သီလကုသိုလ်ဘာနာကုသိုလ်ကထမ်းကြောင့်မြေကြီးရဟောပေါင်းများပူဇော်တော်ကုသိုလ်တော့နေနေတိုင်းယေလူဒါနော်ယေလူဒါနာကုသိုလ်ကိုခုပါပါ၎င်းမွေးချိန်မှာစာရင်းချိန်ပြုသမာဒါနာကုသိုလ်သီလကုသိုလ်ဘာနာကုသိုလ်စကြည့်တော့ကုသိုလ်ကောင်းမှုဆိုလို့ပြောပါခါအားကျွန်တော်ယူရှင်မွေးမိခင်မွေးသားခင်မိခင်ဘာသာဘာလို့ကောင်းဆရာသမားပေါ့လို့လည်းကောင်းပွဲလုံးသွားကြကြတော့အဖွားတို့ဒီအပါဦးတင်ပြီးတန်းကြီးတော့လည်းကောင်းကျွန်တော်ပါလိမဖြစ်ဘူးလားဆရာသမီးရလည်းကောင်းကျွန်တော်ကိုယ်ဆိုင်လည်းကိုယ်ဆိုင်သမီးရလည်းကောင်းကျွန်တော်ယူဆောင်သမီးရလည်းကောင်းကျွန်တော်ခြံသာဆောင်သမီးရလည်းကောင်းအတင်း39လမ်းမြေ39လမ်းဆရာတော်တရားတော်သမီးများနေကွာမချွတ်မလို့ဆရာနဲ့ပြည်တာမျိုးဟုတ်ဘူးဘောနောလည်းကောင်းမိသားဖားဆိုင်နဲ့အပေါင်းတို့လည်းကောင်းပိုးဆောင်နဲ့အင်းဆောင်နဲ့ချမ်းဆောင်နဲ့လမ်းဆောင်နဲ့ရက်ွက်ဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့ရုပ်ပုဆုံနဲ့ဘုံပုဆုံနဲ့အာဃာတနဲ့အဆရှိတော်နဲ့များနေကွာမနာကိုဆောင်ရရှိတော်သာသောနမင်းလေးပါးလောကနတ်တို့တင်းဇာမင်းရလောကငဲသင်းရမမင်းရလောကလူလေးပြည့်ရှင်မင်းရလောကအဘဘူးဟောဘဘူးမင်းကရမ်းစင်တော်ဆရာဖျားဘာဆရာကြီးဆရာပြုဆရာပွင့်အဆရှိတော်ထောက်ဖို့ကိုတင်ပေါင်းလောကလောကမင်းစုအမေတော်မင်းနာကမေတော်မင်းကမေတော်အမေမေတော်ဆရှိတော်မေတော်ပေါင်းလောကလောကဒီပေါင်းလောကလောကသက်ကျူဘုရောသက်ကျူမေတော်ပေါင်းလောကလောကတန်းရှင်ဒီပေါင်းလောကလောကပြောတော်ချင်းမြို့တော်ရှင်နေပါရှင်ကိုမန်ရှင်ပေါင်းလောကလောကအထူးပြုကျွန်တော်တို့မိတဲ့ထိုင်ရဖို့လောကရဆက်ကျူလေကိုမန်ရှင်ရလောကဒီပေါင်းလောကနဲ့မိတဲ့ကြတော့ဘုံမျိုးကသုကသာပေါင်းလောကလောကအကျွန်ုပ်တို့ကထားသမ ्या ကြတယ်။အမေရကိုပြုလို့ရပါအိတာရီမောနာခေါ်လို့မရပါခင်ဗျာ။ဒီလိုပြုတာမြတ်ပုံညာကိုကြီးသားမြေကမြို့ပေါ်တောင်မကကြီးသားချင်းနဲ့ရုံမှုမိခင်နဲ့ဖောက်ခင်တို့ကကြကြပါသေးအမေဝေးမတွေ့နေစားရခါရကိုစောင့်နေပြီလေကိုစောင့်နေတယ်မလဲစီရပြုမှားလိုက်မိဒါစညာစရာသမားဘုရားကစားရမစားဒီဝါရက်ခအိနာဘုမာဒီဒီဝါကိုညာညာဘာသာသုကိုမစိုးရုပ်ကဆုနဲ့အထူးမေးအမေပုံညာကုသလာကိုကြကြပါသေးအမေဝေးတပ်ပြီတတ်တာသတ္တဝါနန္ဒလောကအနန္တတွင်နာပြစင်္ဃာတတဝါဒဘုဘဝနေဝဉ္ဏတိတိရှိကလပါမြားစွာလုံးစုံဘုလုံးတိဖြစ်တဲ့မြားဝဉ္ဏယကိုအမြတ်ကုသိုလ်ပေးဝေလို့ထုတ်ကလေးဘုညာကိုအမြတ်ကြရဖြစ်စေသောဘောသုံးတိမိပန်းတို့ကြာပြည့်တဲ့တိမှုရည်စေသော
အားလုံးကြရမြအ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 မြရောမူကြဘာကုန်းတော်သာဒီဥသာဒီဥသာဒီအားလုံးကြရမြအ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 မြရောမူကြဘာကုန်းတော်သာဒီဥသာဒီဥသာဒီအမြကြရဒီအားလုံးပြည့်စုံတဲ့ဗာကျမ်းမာကြရဒီချမ်းသာကြရဖြစ်ကြပါစေအနည်းအခက်သိင်းဘိက္ခတ်သိင်းကြရအောင်ပါစေရောဆိုက်သွားတိုင်းကိုပါလူရဆန္ဒပြီးဝနိုင်ကြပါစေရော